အားလုံးပဲမင်္ဂလာပါ KTA Crochet YouTube Channel နဲ့ Facebook Page ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်เนาะဒီတစ်ခါမှာတော့ဒီလိုဖဲပြပုံစံလေးကိုထိုးပြသွားမှာဖြစ်ပါတယ်เนาะဒီဖဲပြလေးထိုးဖို့အတွက်ဆိုရင်တော့ခြီးကတော့ဒီလို May Cotton 4 Ply ခြီးကိုတုံးပြီးတော့ထိုးပြထားပါတယ်เนาะ Size ကတော့ 2.5mm ကိုတုံးပြီးတော့ထိုးပြထားပါတယ်เนาะဒီဖဲပြပုံစံလေးကိုကြတော့ခေါင်းစီးကွင်းလေးလှုပ်ချင်တယ်ဆိုရင်တော့ဒီလိုခေါင်းစီးကွင်းလေးတစ်ခုလိုအပ်မှာပေါ့နော်ကလစ်လေးလှုပ်ချင်တယ်ဆိုရင်တော့ဒီလို3လက်မမောင်းကလစ်ဒါမှမဟုတ်ရင်ဒီလိုဘဲကလစ်6 cm ဘဲကလစ်ကိုသုံးပြီးထိုးမယ်ဆိုလည်းရတယ်နော်ဒါဆိုရင်တော့ဒီလိုဖဲပြလေးကိုစပြီးတော့ထိုးကြည့်ရအောင်နော်အရင်ဆုံးဂွင်းအရင်လှုပ်လိုက်မယ်နော်ဂွင်းလေးတစ်ခါလှုပ်ပြီးသွားပြီဆိုရင်တော့ချိန်လေးတွေ22ခါထိုးသွားမယ်နော်chain 22ခါပြည့်ပြီဆိုရင်ဘေးပေါက်ကနေပြီးတော့တိုင်တိုလေးတထိုင်ထိုးမှာပေါ့နော်တိုင်တိုလေးတထိုင်ထိုးမယ်နောက်တစ်ပေါက်မှာလည်းတိုင်တိုလေးတထိုင်ထိုးမယ်ဒီလိုမျိုးပဲဖော့မီတစ်ပေါက်ကိုတိုင်တိုလေးတထိုင်တထိုင်စီနဲ့တိုင်တိုစုစုပေါင်း22တထိုင်ပြည့်အောင်အဆုံးထိဆက်တိုင်ထိုးသွားပေးမယ်နော်တိုင်တိုလေးတွေ22တထိုင်ပြည့်သွားပြီဆိုလို့ရှိရင်တော့နောက်တစ်စက်တက်ဖို့ chain တစ်ခါထိုးမယ်ပြီးသွားရင်ပြန်လှည့်ပြီးတော့ဒီပထမဆုံးတိုင်တိုရဲ့ထိပ်မှာတိုင်တိုတတိုင်ထိုးမယ်နောက်တတိုင်ရဲ့ထိပ်မှာလည်းတိုင်တိုတတိုင်ထိုးမယ်ဒီလိုပုံစံတိုင်းပဲတတိုင်ပေါ်တတိုင်ဆစ်ပြီးတော့ဒီဒုတိယတန်းမှာလည်းတိုင်တိုအရေအတွက်20နဲ့တတိုင်အတီကြာပြည့်မှရမယ်နော်ဒါဆိုရင်တော့ဒီလိုမျိုးတိုင်တိုလေးတွေတစ်ပေါက်တတိုင်စီနဲ့20နဲ့တတိုင်ပြည့်အောင်ထိုးလာမယ်နော်အဆုံးရပြီဆိုရင်တော့ဒီနောက်ဆုံးတတိုင်ကကြံနေတက်တာကိုသတိထားပေးရမယ်နော်20နဲ့တတိုင်ပြည့်တယ်ဆိုရင်တော့ပြဿနာမရှိဘူးเนาะနောက်တစ်စက်တက်မယ်ဆိုရင်ချိန်တစ်ခါထိုးမယ်ပြန်လှည့်ပြီးတော့ဒီပုံမှန်အတိုင်းပဲပေါ့เนาะတိုင်တိုလေးတွေတစ်ပေါက်တတိုင်စီတဒန်းမှာ20နဲ့တတိုင်အတိအကျရှိရမှာပေါ့เนาะဒီလိုပုံစံမျိုး16ဒန်းထိုးပေးရမယ်เนาะအခုဆိုရင်တော့ဒါ3ဒန်းမြောက်ပြီးသွားပြီဆိုတော့16ဒန်းမြောက်ထိရအောင်ထိုးလာခဲ့မယ်เนาะ16ဒန်းပြည့်သွားပြီဆိုလို့ရှိရင်တော့နောက်ထပ်ဒီဘေးနားလေးမှာပေါ့เนาะတိုင်တိုလေးဒီစုံသွားတဲ့အပေါက်မှာပဲနောက်ထပ်တိုင်တိုလေးတစ်တိုင်ထပ်ထိုးလိုက်မယ်เนาะတစ်ပေါက်ထဲနှစ်တိုင်ဖြစ်သွားမယ်เนาะပြီးသွားရင်ဒီဘေးဘက်ခြမ်းလေးတွေကိုတဒန်းကိုတိုင်တိုတစ်တိုင်တစ်တိုင်စီနဲ့ဒီလိုပပတ်လဲထိုးသွားပေးမှာပေါ့เนาะထောင်းနာလေးကိုရောက်ပြီဆိုရင်တော့ဒီထောင်းလေးမှာတပေါက်ထဲကို3နိုင်ထိုးမယ်เนาะ2တိုင်3နိုင်เนาะ3နိုင်ပြည့်ပြီဆိုရင်တော့ဒီထောင်းလျှောက်ကိုတပေါက်တစ်တိုင်စီနဲ့ဆက်ပြီးတော့ထိုးသွားမယ်เนาะတပေါက်တစ်တိုင်စီထိုးသွားပြီးရင်ဒီဘက်ထောင်းနာလေးရောက်ရင်တပေါက်ထဲ3နိုင်ထိုးမယ်ပြီးရင်ဒီနားထိဆက်ထိုးမယ်เนาะအဆုံးရောက်ပြီဆိုရင်တော့ဒီဘက်ထိပ်ကတိုင်တိုရဲ့ထိပ်မှာရှက်ကော်နဲ့ချိန်လိုက်မယ်နော်ပြီးသွားပြီဆိုရင်နောက်တစ်စက်တက်ဖို့အတွက်ချိန်တစ်ခါထိုးလိုက်မယ်နော်ပြီးရင်ဒီရှက်ကော်ချိန်ထားတဲ့ပေါက်မှာတိုင်တိုလေးတစ်တိုင်အရင်ထိုးမယ်ပြီးရင်ချိန်3ခါထိုးမယ်နော်ချိန်3ခါထိုးပြီးသွားရင်တစ်ပေါက်ကျော်မယ်နောက်တစ်ပေါက်မှာတိုင်တိုထိုးမယ်ချိန်3ခါပြီးရင်တစ်ပေါက်ကျော်မယ်နောက်တစ်ပေါက်မှာတိုင်တိုချိန်3ခါနောက်တစ်ပေါက်မှာတပေါက်ကြုံမယ်နောက်တစ်ပေါက်မှာတိုင်တူဒီလိုပုံစံမျိုးပဲတပတ်လည်လုံးအဆုံးထိထိုးသွားပေးမယ်နော်အဆုံးရောက်ပြီဆိုရင်တော့ပထမဆုံးထိုးခဲ့တဲ့တိုင်တူရဲ့ထိပ်မှာရှက်ကော်နဲ့ချိန်မယ်ပြီးရင်ချီဖြတ်မယ်နော်ပြီးသွားရင်တော့ဒီအလဲကအပိုင်းလေးကိုဆက်ထိုးကြမယ်နော်ဂွင်းလေးအရင်လှုပ်လိုက်မယ်နော်ဂွင်းတစ်ခါလှုပ်ပြီးသွားပြီဆိုရင်တော့ချိန်လေးခါ1 2 3 4ချိန်လေးခါပြီးသွားပြီဆိုရင်ဒီဘေးအပေါက်ကနေပြီးတော့တိုင်တိုလေး3နိုင်ထိုးမယ်နော်1နောက်တစ်ပေါက်မှာ2နောက်ဆုံးတစ်ပေါက်မှာ3 3နိုင်ပြီးသွားပြီဆိုရင်တော့နောက်တစ်စက်တက်ဖို့ချိန်တက်ခါပြန်လှည့်မယ်တတိုင်းပေါ်တတိုင်းစစ်မယ်ဒီတန်းမှာလည်းတိုင်တို့ရေအတွက်က3နိုင်ရှိရမယ်เนาะ2နောက်ဆုံးတစ်ပေါက်မှာ3ဒါဆိုရင်2တန်းရှိပြီเนาะနောက်တစ်တန်းတက်မယ်ချိန်တက်ခါပြီးရင်တိုင်တို့လေး3နိုင်ပြန်လုပ်မယ်เนาะ
တေနေတောဒီလိုပုံစံတိုင်းပဲတဒန်းမှာ3နိုင်3တိုင်းနဲ့12တန်းပြည့်အောင်ဆက်ပြီးတော့ထိုးသွားမယ်နော်12တန်းပြည့်သွားပြီဆိုရင်တော့ခြေဖြတ်လိုက်လို့ရပြီနော်နောက်ထပ်ခြေစားတစ်ခုနဲ့အလဲတတဲကနေပြီးတော့အခောက်လေး3ခုဖြစ်အောင်လုပ်မှာပေါ့နော ဒီတော့ရင်တော့ဒီအလဲကအပိုင်းလေးကိုဒီမှာတက်မှာပေါ့နော်ဒီမှာစူးစမ်းရှိရှိယူထားတာဆိုရင်ဒီထိပ်ဖက်နှစ်ဖက်ကိုချုပ်မှာပေါ့နော်ခေါင်းစီကွင်းတက်မယ်ဆိုရင်ဒီကြားထဲမှာခေါင်းစီကွင်းထည့်ပြီးမှတွဲချုပ်မယ်ဆိုရင်လည်းရတယ်နော်ကလစ်လုပ်မယ်ဆိုရင်တော့ဒီဟာကိုအရင်ဆုံးချုပ်ထားလိုက်မယ်နော်ဒီမှာဆိုလို့ရှိရင်တိုင်တို3နိုင်စီရှိတာဆိုတော့3ချက်လောက်ချုပ်လိုက်ရင်ရပြီနော်ဒါဆိုရင်တော့ဒီလိုဖဲပြားပုံလေးရပြီဆိုရင်တော့ဒီလိုမောင်းကလစ်လေးတွေနဲ့တွဲပြီးတော့သုံးမယ်ဆိုရင်တော့ကော်တော့လေးတွေနဲ့ကက်လိုက်ပေါ့နော်ဒါဆိုရင်သုံးလက်မကြတော့ကွက်တီပဲနော်အားလုံးလည်းလိုက်ထူရတာအဆင်ပြေမယ်လို့မျှော်လင့်ပါတယ်နော်ဒီဗီဒီယိုလေးကိုတော့ဒီမှာပဲရပ်ထားလိုက်ပါမယ်နော်နောက်ဗီဒီယိုလေးမှာပြန်ပြီးတော့တွေ့ကြမယ်နော်